မင်္ဂလာပါခင်ဗျာဆရာဦးလာဝင်းလေးတရတူဘာသာပြန်တဲ့ပပီလွန်နဲ့ဘင်ဂိုဝိထုကိုတင်ဆက်ပေးလိုက်ပါတယ်အခန်းနှစ်တကြွန်ခီနာနဲ့6နာရီတွင်အလုံးလှုပ်လှုပ်ရှားရှားဖြစ်လာကြ၏ထောင်ဝါရာအလုံးမှာယနေ့အဖြူရောင်ဝတ်စုံကိုဝတ်ထား၏သူတို့အင်ဂျီမှကြည်ကြည်သည်များကိုလည်းပြောင်းနေအောင်တိုက်ထား၏။နနက်စာကြွေး၏။ကိုအဝိအိတ်ကိုတဲပြီးတကြွန်သမားအလုံးတန်းစီမတ်တက်ရရ၏။တန်းစီမှုမှာမိနစ်20ခန့်ကြာ၏။နှစ်ယောက်တရွဲစီရ၏။တန်းစီပြီးသည်နှင့်အင်ကြီးပြူဝိထောင်ဝါရာများခြံရန်ပြီးထောင်တကမကြီးမှစထွက်ရ၏။တင်မောစိတ်တို့စင်ခဲ့ကြပြီ။မြောင်များစွာသောလူအုပ်ကြီးမှတန်းစီလျှောက်လာသောတကြွန်းသွားကြမည်ကျွန်တော်တို့အဖွဲ့ကိုစောင့်ကြည့်နေ၏။လမ်းမရှိအိမ်တိုင်းဤပရင်းပေါက်တွင်လဲလူများပြည့်နေ၏။မြောက်ပွဲလာကြည့်သလိုပင်လေချွန်တန်တစ်ခုကိုရုတ်တရက်ကြားလိုက်၏။အတန်လာရာသို့ကျွန်တော်လှမ်းကြည့်လိုက်၏။အိမ်ကြီးတအိမ်ဤပရင်းပေါက်မှဖြစ်၏။ကျွန်တော်ဇနီးနီနက်တီသူမဘေးတွင်ကျွန်တော်တငယ်ချင်းအန်တိုနီနောက်အန်တိုနီဘေးတွင်ဒီကဇနီးအားလုံးပင်ကျွန်တော်တို့ကိုစိုက်ကြည့်နေ၏ဝမ်းနည်းပွေကောင်းလှပါသည်ကျွန်တော်ဇနီးယနေ့မြင်တွေ့လိုက်ရခြင်းသည်ကျွန်တော်ဘဝတွင်နောက်ဆုံးအချိန်တွေ့လိုက်ရခြင်းပင်ဖြစ်၏အချင်းသားအားလုံးမြည်သူမျှစကားမပြောကြပါလုံးဝစိတ်ငြိမ်နေ၏ဝါဒများကလည်းဘာမျှမပြောကျွန်တော်တို့အဖွဲ့မှာအတန်တိတ်လမ်းလျှောက်သွားနေကြသလိုရှိ၏အမှန်တော့မြည်သူရင်ထဲတွင်မျှအတန်ထွက်နိုင်စွမ်းမရှိတော့ပါတင်မောဘော်သို့ရောက်ခဲ့ကြပြီအကျဉ်းသားအလုံးတင်မောဝမ်းကောင်းတဲ့သူဆင်းကြ၏ဤဝမ်းကောင်းမှာပင်လေခီးတလျှောက်လုံးကျွန်တော်တို့စံမြန်းကြရမည်နေရာဖြစ်၏ကျွန်တော်လက်ကိုလူတယောက်ကဖြတ်ခနဲကုတ်ဆွဲလိုက်၏ဂျူလော့ဖြစ်၏ဘာဘီလွန်လာလာမြန်မြန်နေရာဦးရအောင်ဟောဒီနားကအကောင်းဆုံးပဲဟိုပေါ်မှာအသေးပိတ်ထားတဲ့တံပရင်းပေါင်မြင်တယ်မဟုတ်လားအဲ့ဒီအပေါက်ကိုတင်းမောပင်လေထဲရောက်တော့လာဖွင့်ပေးလိုက်မယ်ဝမ်းပိုက်ထဲကလိုက်ရတဲ့အခါဘရင်းမောက်နာနေရာရဖို့တိတ်အရေးကြီးတယ်ဂျူလော့မှာတကြွန်းမှတစ်ခေါက်ပြန်ခဲ့ဘူးပြီသူတွင်အတွေ့အကြုံရှိသည်သူ့ကိုတလန်းလုံးဆရာတင်သွားရတော့မည်ဖြစ်၏ဂျူလော့နှင့်ကျွန်တော်နေရာဦးလိုက်ကြ၏ဂျူလော့ကိုဒီဂါနှင့်ကျွန်တော်မိတ်ဆက်ပေးလိုက်၏ထိုချိန်၌အကျဉ်းသားတစ်ယောက်ကကျွန်တော်တို့ဦးထားသောနေရာကိုလာဝင်လူဤဂျူလော့ကထိုအကျဉ်းသားဤဂုတ်ကိုရုတ်တရက်လင်းမြန်စွာလှမ်းဆွဲလိုက်ပြီးဒီမှာငါလူမင်းတကြွန်းရောက်တဲ့အထိအသက်နဲ့ကိုမြဲပြီးသွားခြင်းရင်တို့ဦးထားတဲ့နေရာကိုတော့လာမလူနဲ့ထိုအကျဉ်းသားလန့်သွားဟန်ရှိဤချက်ချင်းသူ့အထုပ်သူပြန်ကောက်ပြီးအမီးကုတ်၍ပြန်ထွက်သွားဤဒီကသည်ဂျူလော့ဤလင်မြန်ဖြက်လက်ပုံများကိုကြည့်ပြီးသူ့စိတ်ထဲ၌အလွန်ကြေနပ်အားရသွားဟန်ရှိ၏။ငါလဲမင်းတို့နှစ်ယောက်ကြားမှနေလိုက်ရမှပဲစိတ်ထဲလုံလုံချုံချုံရှိသွားတယ်လို့ပဲ။ခမားကျုပ်တို့နှစ်ယောက်ကြားမှနေရလို့တော့စိတ်သာချဘာမှမပူနဲ့။ပြင်သစ်မြို့တော်ကြီးတဲ့ကတိုက်ခန်းတစ်ခုအလုံးပိတ်ပြီးနေတာထက်တောင်ကျုပ်တို့ကြားတဲ့နေတာကပူလုံးကြုံအောင်မယ်တကြွန်ရောက်သည့်အထိပင်လေခီးမှာ18ရက်ကြာ၏ထူးခြားသောဖြစ်ရဟူ၍တခုသာရှိ၏တညအားလုံးအိပ်ပျော်နေခြင်းလူတယောက်ကြောက်မဲ့ဖွယ်အော်သံကိုကြားရပြီးအားလုံးထားကြည့်လိုက်သောအခါ၌အကျဉ်းသားတယောက်ဓာတ်တန်ရာဖြင့်ထိနေ၏ချက်ချင်းပင်တင်းမော့အပေါ်ရမှဝါဒအစိတ်30ခန့်တနတ်ကိုစီဖြင့်ဆင်းလာကြပြီးအကျဉ်းသားအလုံးကို
ကိုတုံးလုံးချွတ်ခိုင်း၏လူသားလက်နက်ကိုလိုက်ရှာ၏ကျွန်တော်လဲလင်းမြန်စွာကျွန်တော်ခြေအိတ်ထဲမှတချွန်ကိုခြေပွားအောက်နင်း၍ဖွက်ထားလိုက်၏ကန်ဆိုးဒီမှာဓာမှာနှစ်ဖက်လွတ်ဖြစ်၍နင်းထားသောကျွန်တော်ခြေပွားကိုစူးနေ၏တွေးများကဒစိမ့်စိမ့်ထွက်နေ၏ကျွန်တော်ဒီအိမ်ဒီရေမပြက်ခြေတစ်ဖက်ထီးတွင်အားပြုပြီးရပ်နေလိုက်၏ကျွန်တော်ဓာကိုသူတို့မတွေ့ပါသို့သောတခြားအကျဉ်းသားအချို့ထံမှဓာသုံးချောင်းတန်ကျွန်းနှစ်ခုတန်ဘူးဖောက်တန်အချွန်တစ်ခုနှင့်ရွှေကြိုးတစ်ချောင်းကိုရှာတွေ့သွား၏လက်နက်အမိခံရသောအကျဉ်းသား6ယောက်လုံးကိုအရှိခေါ်ထုတ်ပြီးကိုတုံးလုံးဖြင့်မတ်တပ်ရပ်နေစေ၏ထိုချိန်၌ဘုံမူဘာလော့ရောက်လာ၏သူနှင့်အတူတင်းမောကပ္ပတိန်နှင့်ထောင်ဆရာဝန်နှစ်ဦးပါလာ၏ဟော်ရီဒါကဒီကောင်းစီကမိတာဝါတာတယောက်ကဘုံမူဘာလော့ကိုအစီရင်ခံလိုက်၏ဟုတ်လားဟုတ်ကဲ့အကျဉ်းသားကဝန်ခံ၏ခေါ်တော့ဒီကောင်းကိုစက္ကန့်အပေါ်ကဝက်ချံကတကြွန်ရောက်တဲ့အထိလိုက်ပါစေတယောက်ပြီးတယောက်ဆက်စစ်ဤအားလုံးဝန်ခံဤပြဿနာပေါ်ဒီမှာနောက်ဆုံးတယောက်ဖြစ်ဤလူငယ်ဖြစ်ဤအသက်20အစိတ်ခန့်အများဆုံးရှိအောင်မည်အကစားသမားတဦးလဲဖြစ်ဟန်ရှိဤသူခြေတံလက်တံများမှာအလွန်တန်မာပုံရဤဟောဒီအဝိအိတ်ကိုသူ့ဘေးကတွေ့တယ်ပြဇံဘာရှိလဲကြည့်ရအောင်ဘုံမူဘာလော့ကအဝိအိတ်ကိုယူပြီးဖွင့်ကြည့်လိုက်ဤစတာလင်ပေါင်300အမေရိကန်ဒေါ်လာ200နှင့်စိန်လက်စွပ်တကွင်းတွေ့ဤဒါမင်းပစ္စည်းတွေလားဟုတ်ပါတယ်နောက်ဒီကောင်းစီကဘာမိသေးလဲဒီဒါလဲသူ့စီကပဲမိတာကောင်းပြီဒီငွေတွေနဲ့ပစ္စည်းတွေအတွက်တော့မင်းကိုဘာမှအပြစ်မပေးဘူးဒီဓာတ်အတွက်တော့ဓာတ်ကကျွန်တော်ဓာတ်မဟုတ်ပါဘူးဘာလို့မဟုတ်ရမှာလဲငါဒီဓာတ်ကိုမင်းဖနက်ထဲကတွေ့တာပဲဝါတာတယောက်ကဝင်ပြောလိုက်ချင်းဖြစ်၏ဟုတ်ပါတယ်ဒါပေမဲ့ကျွန်တော်ဓာတ်မဟုတ်ဘူးမင်းဓာတ်မဟုတ်ရင်ဘု து ဓာတ်လဲအဲ့ဒါတော့ကျွန်တော်မသိဘူးကျွန်တော်ဒါမဟုတ်ဘူးဆိုတဲ့အကြောင်းကျွန်တော်ပြောတာပါမင်းနာမည်ဘယ်လိုခေါ်သလဲဘုံမူဘာလောကဝင်မေးလိုက်ခြင်းဖြစ်၏ဆာဗီဒီယာရိုမီယိုမင်းအီတလီလူမျိုးထင်တယ်ဟုတ်ပါတယ်ခမညာမင်းကိုငါတခွန်းပဲမေးမယ်ဒါဘု து ဒါလဲမှန်မှန်ပြောစောစောကကောင်တွေကိုပို့လိုက်တဲ့စက္ကန့်အပေါ်ကဝက်ချံဆိုတာမင်းဘယ်လိုအခန်းမျိုးလဲဆိုတာသိလားအခန်းကျမ်းပြင်တန်များတွေဟာမတ်တပ်ရလို့မရအောင်အမြဲပူနေတယ်ဒါကြောင့်အဲ့ဒီအခန်းသွားနေတဲ့ကောင်ဟာဒေအိုးတဲ့ထက်ပြီးအကျော်ခံရတယ်လို့ပဲတကြွန်ရောက်တဲ့အထိတွန့်လိန်ပြီးလိုက်ရမယ်ဘုံမူဘာလော့ကချင်းချောက်လိုက်၏အီတလီအကျဉ်းသားကလုံးဝမမှုပါဒီမှာထောင်မှုကျွန်တော်ဟာဝါရာသတင်းပေးအကျဉ်းသားတစ္ဆပေါက်မဟုတ်ဘူးဒီသားဟာဘု து ဓာမှန်တီအောင်လဲခမည်းကိုမပြောဘူးဒီသားဟာကျွန်တော်ဓာမဟုတ်ဘူးမဟုတ်လို့မဟုတ်တဲ့အကြောင်းပြောပြတာဘုံမူဘာလော့ဤမျက်နာမှာချက်ချင်းမဲသွား၏အလွန်ဒေါသထွက်သွားပုံရ၏တမောကပ္ပတိန်နဲ့နှစ်ကိုကြားတမနစ်ခန့်ဆွေးနွေးလိုက်ပြီးကပ္ပတိန်ကတင်မောသားတယောက်ကိုလှမ်းခေါ်ပြီးအမိန့်ပေးလိုက်၏အလွန်ဗလကောင်းသောတင်မောသားတယောက်တလန်ငန့်ရှိသောလက်ကောက်ဝေးလောက်လုံးပတ်ရှိသည့်ကြိုးတစ်ချောင်းကိုယူပြီးဆင်းလာ၏ဝါရာများအီတလီအကျဉ်းသားကိုဝိုင်းဖန်ပြီးတင်မောလေကားတွင်ကပ်၍ဇောက်ထိုးကြိုးတစ်ချောင်းဖြင့်ခြိလိုက်၏လာကောင်းကောင်းသင်္ဘောသားကသူ့လက်တွင်ပါလာသောကျိုးဖြင့်
အီတလီအကျဉ်းသားကိုအာရပါရရိုက်တော့၏။မြင်ငွဲမှာတီးမခံနိုင်လောက်အောင်ပင်အယုတ်ဆိုးပါသည်။ရက်ဆက်လွန်းလှပါသည်။အီတလီအကျဉ်းသားမှာတစ်ချက်မျှအတန်မထွက်ပါ။သို့တော်ကျွန်တော်တို့ကြည်နေရသောအကျဉ်းသားများမှာဆက်မကြားနေနိုင်ကြတော့ပါ။အားလုံးကြုံညိထားသလိုပင်အမျိုးရုပ်တွေကျွန်တွေတံပြိုင်ဝိုင်းအော်ကြ၏ယုတ်ကြီးအထီးကယုံကြီးဖြစ်တော်မူကဲ့သို့ဖြစ်သွား၏ဟေးရေနွေးငွေပိုက်တွေအကုန်ဖွင့်ပေးလိုက်စမ်းကပ္ပတိန်လောက်သူ၏အမိန့်တံဖြစ်၏ယုတ်ကြီးရေနွေးပိုက်များပွင့်သွားပြီးကျွန်တော်တို့လူအုပ်ကိုရေနွေးဖြင့်လှမ်းပက်၏ရေနွေးဘူး၏ဓာတ်မှာကြောက်เสียခံရသဖြင့်ချက်ချင်းအတံများပြန်တိတ်သွား၏လူလေးငါးယောက်မှာရေနွေးတံကြောင့်ကျန်းပေါ်မှပြန်မထနိုင်တော့ပါပြင်းထန်စွာအပူလောင်ခြင်းခံလိုက်ကြရဟန်ရှိ၏နောက်တစ်ခါအတန်ထွက်ရဲရင်ထွက်ကြည့်မင်းတို့အားလုံးကိုမီးလောင်တိုက်တွင်းပစ်မယ်ဘုံမူဘာလော့ဤကျိန်းပေါင်းတံဖြစ်၏ကျွန်တော်တို့အားလုံးလက်နဲ့ချလိုက်ရလိမ့်မည်သို့သောစောစောကဇောက်ထိုးချီထားသောအီတလီအကျဉ်းသားကိုမူဆက်မရိုက်တော့ကြိုးပြန်ဖြုတ်ပြီးသူ့ခန္ဓာကိုယ်ကိုကျွန်တော်တို့အကျဉ်းသားများကြားထဲပြန်ပစ်ပေးလိုက်၏ဤအီတလီမှာနောက်6နှစ်ကြာသောအချိန်တွင်ကျွန်တော်ဤတကြွမှပြေးပေါ်ဖြစ်လာခဲ့ပြီးလန်ဒင်တည်ဆုံသွားရှာပါသည်ပင်လယ်ခရီးဆက်ရှိရဲ့အတွင်းတကြွန်းအကြောင်းကိုလည်းအပြည့်အစုံပင်ဂျူလော့ထံမှလေ့လာခွင့်ရခဲ့ပါသည်တကြွန်းမှာဂီယာနာတွင်ရှိသည့်ဂီယာနာမှာတောင်အမေရိကတိုက်ဤအရှိမြောက်ဖြားတွင်ရှိ၏ပြင်သစ်နိုင်ငံပိုင်နယ်မြေဖြစ်၏ဂီယာနာတွင်ပင်လယ်သို့စီးဝင်လာသောမာလိုနီမြစ်ရှိ၏တကြွန်းထောင်မကြီးမှာမာလိုနီမြစ်ဤပင်လယ်ဝမှမြင်ညာဘက်85မိုင်အခြားတွင်ရှိ၏ယခုကျွန်တော်တို့အကျဉ်းသားများအဖွဲ့တကြွန်းထောင်မကြီးသို့ရောက်သည့်နှင့်ကျွန်တော်တို့အထက်မှအန္တရာယ်ပေးနိုင်သည်ဟုသတ်မှတ်ခြင်းခံထားရသောအကျဉ်းသားများကိုရွေးထုတ်မည်ဤအကျဉ်းသားများကိုပင်လယ်တွင်ရှိကျွန်းများသို့ပို့မည်ဖြစ်၏ကျန်းလူများကိုမူထောင်မကြီး၌သာထားပေမည်အထူးအန္တရာယ်ပေးနိုင်သူများအဖြစ်သတ်မှတ်ထားသောအကျဉ်းသားများကိုပို့မည်ကျွန်းမှာ၃ကျွန်းရှိ၏ပင်မထောင်မှမိုင်300ကျော်ဝေး၏ဒူးစလုံးဟူသောကျွန်းမှာတယောက်ထီးအလုံးပိတ်ထားမည်အကျဉ်းသားများကိုထား၏ရိုင်ယယ်ဟူသောကျွန်းမှာအကျဉ်းသားအများစုကိုထား၏ကျွန်း၃ကျွန်းတွင်အကြီးဆုံးကျွန်းဖြစ်၏စိန့်ဂျိုဇက်ဟူသောကျွန်းတွင်နိုင်ငံရေးအကျဉ်းသားများကိုထား၏ကျွန်းသုံးကျွန်းလုံးတွင်အငယ်ဆုံးကျွန်းလည်းဖြစ်၏ဤကျွန်းမှာအသေးအပြောက်များလာသည်ဖြင့်တရေကျွန်းဟုအကျဉ်းသားများကခေါ်၏ထောင်မပြေးရန်ရည်ရွယ်ချက်ရှိသောအကျဉ်းသားသည်ပင်လယ်တွင်မှကျွန်းများသို့အပုတ်ခံထားရပြီဟုဆိုလျင်ပြေးရန်မလွယ်တော့ပါပြေးရန်အလွယ်ဆုံးမှာမာလိုနီမြစ်ဘေးတွင်ရှိသောထောင်မကြီးမှဖြစ်၏အန္တရာယ်ရှိသောအကျဉ်းသားအဖြစ်သတ်မှတ်ခံရသူများမှာယခုကျွန်တော်တို့တကြွန်းတင်မောဆိုင်သည့်နှင့်ထောင်မကြီးရှိအလုံးပိတ်သီးသန့်အထူးအကျဉ်းခန်းများသို့အပို့ခံရမည်ဖြစ်၏ထိုအလုံးပိတ်ခန်းသို့ရောက်သွားပြီဆိုလျင်လည်းပြေးရန်မလွယ်တော့ပါဂျူလော့မှာတကြွန်းမှပြေးလာသူဖြစ်သည်ဖြင့်အန္တရာယ်ရှိသောအကျဉ်းသားစည်းရင်ဝင်နေသူဖြစ်၏တင်မောဆိုင်သည်နှင့်အလုံးပိတ်သီးသန့်အထူးအကျဉ်းခန်းသို့မြန်းရပေမည်ဂျူလော့မှာတကြွမှဒုတိယအကျဉ်းဖောက်ပြေးရန်ဆုံးဖြတ်ထားသူဖြစ်၏အလုံးပိတ်အထူးအကျဉ်းခန်းသို့မမြန်းနိုင်ပါထို့ကြောင့်သူတွင်အသင့်ဖွက်ဆောင်လာသောမုတ်ဆက်ရိပ်ဓာတ်တစ်ချောင်းရှိ၏ဤဓာတ်ဖြင့်တင်မောဆိုင်ခန်းဤတွင်သူဒူးမအရေပြားကို6လက်မကန့်လှီးဖြတ်မည်နောက်တင်မော့မအစင်းတွင်လေကားမှလဲကျ၍ဒူးတွင်ပြင်းထန်စွာဒဏ်ရာရဟန်ဆောင်မည်
အထူးအချင်းကန်းတို့ရောက်ရမည်အစားစေယုံရောက်သွားအောင်ကြံမည်စေယုံမှကျွန်းဖောက်ပြေးမည်ဖြစ်၏ဤဒီမှာဂျူးလော့၏စိတ်ကူးဖြစ်၏သူကုသိုလ်ကံမှာထူးလာပါသည်သူကြံစီစိတ်ကူးထားသည့်အတိုင်းလဲအံ့စရာလက်တွေ့အောင်မြင်သွားခဲ့ပါသည်မင်္ဂလာပါခင်ဗျာဆရာဦးလာဝင်းလေတရဲတဦးဘာသာပြန်တဲ့ပပီလွန်နဲ့ဘင်ဂိုဝိတ္ထုအခန်း3မာလိုနီမျက်နှာဖူးမှထောင်မကြီးကိုတင်ဆက်ပေးလိုက်ပါတယ်ထောင်မကြီးရှိသည့်ရွာတို့တင်မောစိုက်တော်မီတင်မောစိတ်တွင်ထောင်ဝါရာများအသင့်စောင့်ကြိုနေသည်ကိုတွေ့ရ၏သူတို့အားလုံးမှာအဖြူရောင်ဝတ်စုံကိုဝတ်ပြီးနေကအုတ်ထုပ်များကိုစောင်းထကြ၏။ယာတီဥရုမှာအလွန်ပူလာ၏။မာလိုနီမြစ်ရေမှာရွှန့်ရည်ဖြစ်ပြီးမြစ်ကမ်းပေါ်မှတစ်တောကြီးများမှာတောရိုင်းကြီးများဖြစ်၏။စိမ့်ဆိုပြီးမျက်စိများကိုအေးမြ၍နေစေ၏။တင်းပေါ်မှအုတ်အောဆွဲလိုက်၏။တပင်ထိတ်တွင်နားနေကြသောငှက်များလန့်၍လေထဲပြန်တက်လိုက်ကြပါသည်။ထောင်မကြီးရှိသောရွာမှရွာသားများမှလူမဲများဖြစ်၏။ကျွန်တော်တို့အကျဉ်းသားများပို့သောတင်မောကိုလည်းအမြဲမြင်တွေ့နေကြရဟန်ရှိ၏။ဤသူမြအထူးဂယုဆိုင်နေကြသည်ကိုမတွေ့ရ။သူတို့၏တစ်သားအိမ်များအရှိတွင်အေးချမ်းစွာထိုင်နေကြ၏။တင်မောစိုက်လီပြီမိသူမြစကားမပြောနိုင်ကြသည်ဂျူလော့သည်သူဝှက်ယူလာသောမုတ်ဆိတ်ရိတ်ဓာပါလေးဖြင့်သူ့ဘောင်းမီကိုဒူးစစ်နားမှဖြတ်လိုက်၏သူ့အသားကိုမူမလီးနိုင်သေးပါယခုလီးလိုက်မိလျင်တွေးစများကုန်းပေါင်တစ်ခုလုံးပေနေမီဖြစ်၍တင်မောအစင်း၌ဒံယာရတဲ့ကဲ့သို့ဟန်ဆောင်ခွင့်ရနိုင်တော့မည်မဟုတ်တော့ပါတင်မောတကားပွင့်သွားလိမ့်ပြီဝါဒါများဝင်လာကြ၏တကြွန်းသမားများကို၃ယောက်တရွဲတန်းစီခိုင်း၏ထို့နောက်တင်မောလှေကားမှတရားကုန်းမောင်ပေါ်သို့ဆင်းစေ၏ဂျူလော့သည်သူ့ဘရိတ်ဒါကလေးဖြင့်သူဒူးနှစ်ဖက်လုံးကိုကြောင်းမဲ့ဖွယ်အသားဆိုင်ကြီးများပြဲထွက်နေသည့်ဟန်မျိုးဖြစ်အောင်အပေါ်အရေပြားကိုလှီးဖြတ်လိုက်၏တွေးများပန်းထွက်လာ၏ထို့နောက်စက္ကမိုင်းအတွင်းတွင်တင်မောလေကားပေါ်မှတရားပေါ်သို့အချိန်ပြင်းစွာဖြင့်လှိမ့်ချလိုက်၏ဂျူလော့၏တရုပ်ဆောင်မှုအလုံးမှာအောင်မြင်ပါသည်ဝါဒါများကကုန်းပေါင်ပေါ်လဲနေသောဂျူလော့ကိုဝိုင်းထူပြီးဒူးမပြင်းထန်သောဒဏ်ရာကိုကြည့်ပြီးလူနာထမ်းစဉ်ဖြင့်ဆေးရုံခေါ်သွားကြပါ၏ကုန်းပေါ်သို့တက်ခဲ့ကြပြီကျွန်တော်တို့အဖွဲ့ကိုလူအများဝိုင်းကြည့်နေကြ၏တရုတ်ကလားလူပြူလူမဲလူစုံဖြစ်၏အားလုံးထောင်ထွက်များဖြစ်ကြဟန်ရှိ၏သူတို့အနည်းတွင်ထောင်ဝါရာများဤသားများများဖြစ်ဟန်ရှိသောအမျိုးသမီးနှင့်ကလေးများလည်းတွေ့ရ၏သူတို့အားလုံးပြင်သစ်နိုင်ငံဤနှွေဥဒုတွင်ဝိလေရှိသောအင်းကြီးအဝတ်အစားများကိုဝတ်ထား၏ထောင်တကမကြီးပွင့်သွား၏ကျွန်တော်တို့အားလုံးထောင်ကြီးထဲရှောက်ဝင်လာကြ၏ယက်တန်းစီရှောက်နေကြသောအကျဉ်းသားတန်းကြီးမှရပ်သွား၏မင်းတို့အဝတ်အစားအိတ်တွေကိုမင်းတို့ရှေ့တဲ့ထဲမှချလက်တွေကိုအပေါ်မြောက်ထားကျွန်တော်တို့အားလုံးကိုမျက်အုပ်ထုပ်တစ်လုံးစီလိုက်ဝေပေး၏ကံကောင်းလှပါသည်မျက်အုပ်ထုပ်ဆောင်းလိုက်ရမှပင်ပြင်းထန်သောအပူဓာတ်မှချက်ချင်းအနှဲငယ်တက်တာသွားသလိုရှိ၏
ထို့နောက်ဝါဒအကြက်တယောက်စရင်တစ်ခုနှင့်ရောက်လာပြီးလူနာမည်များကိုခေါ်၏ဂျူလော့တင်မောဘော်တွင်ကြိုပြောထားသည့်အတိုင်းအန်ဒီယရှိသောအကျဉ်းသားအဖြစ်တတ်မှတ်ခံရသူများကိုရွေးထုတ်နေခြင်းဖြစ်၏ဂျူလော့ပီနက်ဂျူလော့ပီနက်တင်မောအစင်းမှာလဲကြပြီးဒဏ်ရာရလို့ထောင်ဆေးရုံပို့ထားပါတယ်အေးကောင်းပြီထို့နောက်ကြံအကျဉ်းသားများကိုဆက်စစ်ဆေး၏စစ်ဆေးမှုပြီးလင်ကျွန်တော်တို့အားလုံးကိုယ့်အတွက်သတ်မှတ်ထားသောအိယာနေရာများသို့သွားရ၏အိယာမှာကျိုးပခက်အိယာများဖြစ်၏ညနေ6နာရီတွင်အလင်းရောင်ရုတ်တရက်ပျောက်ပြီးညဖြစ်သွား၏လူဟောင်းတကြွသမားနှစ်ယောက်ကမိအိမ်များကိုယူလာပြီးလိုက်ထွန်းပေး၏ည9နာရီတွင်အားလုံးအိပ်ရပါသည်ရာသီဥတုမှာညအချိန်ရောက်ပြီဖြစ်တော်လဲပူစဲဖြစ်၏လူတိုင်းတကိုယ်လုံးချွတ်ပြီးဘောင်းမီတို့ကလေးများနှင့်အိပ်ကြ၏မနေ့6နာရီတွင်အိပ်ရမှထရ၏အလင်းရောင်မပေါ်သေးပါမနေ့6နာရီခွဲတွင်အလင်းရောင်ရုတ်တရက်ပေါ်လာ၏အပူပိုင်းဒေသ၌အလင်းရောင်ပေါ်ပုံပြောက်ပုံများမှာဥရောပနှင့်လုံးဝမတူပါမနေ့စာကော်ဖီတိုက်၏မနေ့9နာရီတွင်ဝါဒာနှစ်ယောက်ရောက်လာ၏မနေ့ကမြင်တွေ့ခဲ့သောအဖြူရောင်ဝတ်စုံများကိုပင်ဝတ်ထား၏နှစ်ယောက်လုံးမှာကော်စီကန်နယ်သားများဖြစ်၏အကျဉ်းသားများတည်းမှသူတို့နယ်သားများကိုရှာပြီးကော်စီကန်ဘာသာနှင့်စကားပြောနေ၏ထိုချိန်၌ဆေးကန်တာဝန်ကန်အကျဉ်းသားလည်းရောက်လာ၏လူငယ်တဦးဖြစ်၏ဟေးပါပီလွန်ကျွန်တော်နာမည်ကိုခေါ်လိုက်ခြင်းဖြစ်၍ကျွန်တော်အံ့ဩသွား၏ခမ ्या ကျွန်တော်ကိုမမှတ်မိဘူးလားကျွန်တော်မမှတ်မိပါကျွန်တော်စီရလေးဗျာခမားနဲ့ဒင်တီးမာတုံးကကပွဲအတူနှွဲခဲ့တာမမှတ်မိတော့ဘူးလားအိုးတိဘီခမားက1929ခုတုံးကအပြစ်ချခံရတာပဲခု1933ခုနှစ်ရှိနေပြီခမားဒီမှာလင်းတင်တောင်ရှိပြီပဲခုထိမလွတ်သေးဘူးလားတကြွန်ရောက်နေပြီဆိုတော့လွတ်တာကတော့အေးအေးပေါ့ဗျာဒီမှာခမားနေမကောင်းဘူးလို့အများလာသတင်းပို့ကျန်တာကျွန်တော်ကြည့်လုပ်ပေးမယ်ဒီကတော့ခမားမိတ်ဆွေလားဟုတ်တယ်ဒါကျွန်တော်တို့လောကကပဲဒီကဒါကျွန်တော်မိတ်ဆွေစီယာပါဒီကနဲ့စီယာကိုကျွန်တော်မိတ်ဆက်ပေးလိုက်ဤဒါဆိုရင်ခမည်းတော်လည်းဈေးသတင်းပို့လိုက်ခဲ့ပပီလွန်ခမည်းတော်ကတော့ပန်းနာရှိတယ်လို့ပြောကျွန်တော်နေ့လယ်7နာရီဈေးကမ်းမှာရှိမယ်ဩခဏနေကြအောင်တော့ကျွန်တော်တခြားလူမမာစီးရင်တွေလိုက်ကောက်လိုက်အောင်မယ်စီယာထွက်သွား၏စီယာနဲ့တွေ့လိုက်ရခြင်းမှာကျွန်တော်ဤလွတ်မြောက်မှုပထမအဆင့်ကိုမကြိုးစားဘဲရလိုက်ခြင်းပင်ဖြစ်၏စီယာတနာရီကန်အတွင်းပြန်ရောက်လာ၏သူနှင့်အတူဝါရာတယောက်ပါလာ၏ပပီလွန်ဒါကျွန်တော်ဆရာပဲဒီထောင်ကြီးရဲ့ဆေးကန်းတာဝန်ကန်ဝါရာကျွန်တော်နှင့်ဒီဂါတို့နှစ်ယောက်ကထောင်ဝါရာကိုကျွန်းနွန်စွာနှုတ်ဆက်လိုက်ကြ၏မင်းဘယ်အချိန်ပြန်ရောက်မှာလဲ7နာရီကောင်းပြီလေ7နာရီထိုးတော့လာခဲ့ကြပေါ့နေ့လယ်7နာရီတိတိအတွင်းဒီကနေ့ကျွန်တော်ထောင်ဆေးပေးကန်းသို့ရောက်သွားကြ၏နေမကောင်း၍ဆရာဝန်လာတွေ့သောအကျဉ်းသားမှာ60ခန်းရှိ၏လူနာဆောင်အခန်းတွင်အချိန်အတန်ကြာပင်စောင့်နေရ၏နောက်ဆုံးတွင်ဆီယာပေါ်လာ၏ဆရာဝန်စီခေါ်သွား၏ချက်ချင်းပင်ကျွန်တော်နှင့်ဒီကနှစ်ယောက်လုံးဈေးရုံတက်ခွင့်ရသွားကြလိမ့်မည်ကျွန်တော်က
စီယာကိုဂျူလော့အကြောင်းမေးလိုက်၏ဟိုဘက်အဆောင်မှာရှိတယ်ခမည်းသူကိုဘာပြောချင်လို့လဲကျွန်တော်သွားပြောပေးမယ်ဘာမှတော့အထူးမရှိပါဘူးကျွန်တော်နဲ့ဒီကနှစ်ယောက်လုံးဆေးရုံပေါ်ရောက်နေပြီဆိုတဲ့အကြောင်းသာသူ့ကိုတွေ့ရင်ပြောပြလိုက်ပါစီယာမှာထောင်ဆေးရုံတစ်ခုလုံးအတွင်းကြိုက်တယ်လို့သွားလာခွင့်ရ၏ကျွန်တော်တို့အခန်းမှာအမြဲပိတ်ထား၏အဆောင်အရတ်တယောက်ကတော့ကိုင်အဖြစ်အမြဲစောင့်နေ၏တကယ်တော့ဤတော့ကိုင်အရတ်မှာလဲအကျဉ်းသားတဦးပင်ဖြစ်၏ဝါရာဥယေနဲနေသဖြင့်ထောင်သားများထဲမှရွေးချယ်တာဝန်ပေးထားခြင်းဖြစ်၏အခန်းဒဂမကြီးနှင့်မလန့်မကန့်တွင်ဝါရာ၃ယောက်ရှိ၏ကလထိုင်တစ်လုံးစီပေါ်တွင်ထိုင်နေပြီးသူတို့ပေါင်ပေါ်တွင်ရိုက်ဖယ်တနတ်တလက်စီကိုအသင့်တင်ထား၏ဗရင်းမောက်များတွင်အရွယ်အလွန်ကြီးသောတာမဏိတိုင်များနှင့်ကန့်၍အသေးကာထား၏ကျွန်တော်ယခုဆေးရုံအခန်းမှလွတ်မြောက်အောင်ဘယ်လိုထွက်ပြေးရမည်ကိုစဉ်းစားကြည့်၏လမ်းစလုံးဝမမြင်သေးပါကျွန်တော်တို့နေသောအဆောင်နှင့်ဂျူလော့နေသောအဆောင်ကြားတွင်ပန်းကင်းကြီးရှိ၏ဂျူလော့ဗရင်းမောက်တစ်ခုအနီးမှပေါ်လာ၏သူ့လက်တွင်ကြောက်တင်မုံတစ်ချက်ကင်ထားပြီးကျွန်တော်တို့ကိုရုတ်တရက်ထောင်ပြ၏ကြိုးစားပေးဟုမြေပြူနှင့်ရေးထားသည်ကိုတွေ့ရ၏နောက်မကြာမီအကျဉ်းသားအလုသမားတစ်ယောက်ကျွန်တော်တို့အခန်းသို့ဝင်လာပြီးဂျူလော့ထံမှစာတစ်စောင်ကိုခိုးပေးသွား၏သူ့စာတွင်သူကျွန်တော်တို့အဆောင်သို့ပြောင်းခွင့်ရဖို့ကြိုးစားနေကြောင်းနှင့်တကယ်လို့သူပြောင်းလာ၍မလျော့လျင်ကျွန်တော်နှင့်ဒီကသူ့အဆောင်တို့အမြန်ပြောင်းလာရန်ညွှန်ကြားထားပြီးကျွန်တော်တို့အဆောင်တွင်ရန်သူရှိ၍အထူးသတိထားနေရန်များပါပါရှိ၏ဂျူလော့မှာယရနာဆိုင်ဖောက်ဝိဇာတူဖြစ်၏သူဆိုင်ဖောက်ဒီမှာတခြားလူများကဲ့သို့ခိုးကြောင့်ခိုးဝဲ့ဖောက်ဒီမဟုတ်ယရနာဆိုင်မှပစ္စည်းများအလှပြထားသည့်မှန်ပြီးတော့ကိုနေလေကြောင်တောင်ရိုက်ခွဲ၍တချီသည်ရနိုင်သလောက်သေးပြီးမလမ်းမကန်းတွင်အသင့်ဆောင်နေသောကားနှင့်လူပြေးသောအလုပ်ဖြစ်၏ဂျူလော့မှတတ္တိအလွန်ရှိပြီးလက်အလွန်တွက်သူဖြစ်သည်ဖြင့်သူ့လုပ်ငန်းမှာအောင်မြင်၏နောက်ဆုံးအချိန်ပါရီမြို့ပေါ်၌ဆိုင်ဖောက်သည့်လုပ်ငန်းတစ်ခုတွင်ဖရန့်ငွေတန်းချီပြီးသူပွားသွားဘူး၏နောက်ဆုံးတနေ့တွင်ဘသူလက်ထောက်ချ၍သူအဖမ်းခံလိုက်ရသည်ကိုဂျူလော့ကျွန်တော်ကိုမပြောပြပါသူနှစ်ပေါင်း20ထောင်တန်ဖြင့်တကြွအဖို့ခံရပြီးကျွန်းမှထွက်ပြေးလွတ်မြောက်သောအခါ၌ပြင်သစ်ပြန်လာ၏ပါရီမျိုးပေါ်ရှိသူ့အပေါ်တစ္ဆာဖောက်သွားသောပစ္စည်းလက်ခံကိုတတ်ရန်အတွက်ဖြစ်၏သို့သောပစ္စည်းလက်ခံကသူရောက်နေသည့်တရင်ကိုကြိုအနက်ခံနိုင်ပြီးရဲကိုတရင်ပေးလိုက်သဖြင့်ရဲမှပြန်ဖမ်းခြင်းကိုခံရကယခုကျွန်တော်တို့နှင့်ဒုတိယအကြိမ်တကြွန်းသို့ပါလာခြင်းဖြစ်၏ထောင်ဆေးယုံသို့ရောက်နေသည်မှာတပတ်ရှိသွားလေပြီဆေးယုံတပတ်တစ်ခါမှာဖရန့်ငွေ200ကျိတ်ပေးရ၏တခန်းထဲနေအခြားအကျဉ်းသားများနှင့်ပိုးပြေလေစီရန်အတွက်ဒီကနေ့ကျွန်တော်ထောင်ပြင်ဘက်မှဆက်လက်များမှာ၍အခြားအကျဉ်းသားများကိုဝေပေး၏အကျဉ်းသားအလုံးနှင့်ပင်မကြမီအလွန်ရင်းနှီးသွား၏ဒီကမှာကာရိုနာဆိုသည့်အကျဉ်းသားအိုကြီးနှင့်အလွန်ရင်းနှီးသွား၏ကာရိုနာကဒီကမှာပြင်ပလောက၌အလွန်ချမ်းသာသူဖြစ်သည်ကိုတထောင်လုံးသိနေကြောင်းထို့ကြောင့်ဤထောင်မှဖောက်ပြေးလျင်ထောင်ပြင်ရောက်သည့်နှင့်ထောင်ပြင်၌ငွေမရှိ၍ပြင်သစ်မပြနိုင်ဘဲတေးပေနေသောအကျဉ်းသားဟောင်းများဒီကခန္ဓာကိုယ်ထဲမှငွေကိုလူရန်အတွက်ဝိုင်းသက်ကြမည်ဖြစ်ကြောင်းထောင်ဖောက်ပြေးရန်စိတ်မကူးသင့်ကြောင်းပြော၏ဒီကကကာရိုနာစကားကိုယုံ၏လက်ခံ၏ထို့ကြောင့်မကြမီ
ထောင်ဖောက်ပြေးမိကျွန်တော်နဲ့လိုက်တော်မည်မဟုတ်ပါ။တစ်ချိန်တည်းတွင်ကျွန်တော်ခန္ဓာကိုယ်ထဲဖွက်ထားသည့်ဂေါကနီဤငွေများကိုပြန်ပေးရန်တာဝန်ကိုလည်းတည်ရ၏။ဤပြဿနာကိုစောစောရှင်းထားခြင်း၏။ထို့ကြောင့်စီယာကိုဂေါကနီနှင့်တွေ့နိုင်ရေးအတွက်စီစဉ်ခိုင်း၏။နောက်တစ်နေ့နေ့လယ်တွင်တွေ့ရ၏။တွေ့တွင်ရသည့်အချိန်မှာ5မိနစ်သာရှိသဖြင့်ကျွန်တော်မှာစအိုထဲမှငွေများကိုအစင်သင့်ထုတ်ထားပြီးဂေါကဒီနှင့်တွေ့သည်နှင့်ယခုအချိန်တွင်ဘာမျှသူ့ဆန္ဒကိုမေးမနေတော့ပဲသူ့ငွေအလုံးကိုသူ့လက်ထဲပြန်ထည့်ပေးလိုက်၏ဂေါကဒီကထိုင်ငူတော့၏ကျွန်တော်သူ့ကိုတလုံးမျှစကားမပြောပဲကျွန်တော်အခန်းကိုပြန်လျှောက်လာခဲ့၏နောက်တစ်နေ့တွင်ဆရာနှင့်အတူအလုပ်လုပ်သောကာတဲဆိုသူကျွန်တော်အားမဂဇင်းစာအုပ်တုပ်လာပေး၏ဂေါကနီပို့လိုက်သည်ဟုပြော၏စာအုပ်ကိုဖွင့်ကြည့်လိုက်လျင်ဖရန့်ငွေ5,000ညှတ်ထားသည်ကိုတွေ့ရ၏ကျွန်တော်ကကာတဲကိုငွေချို့ခွဲ၍ပေး၏ကာတဲကလက်မခံပါကာတဲငါဒီထောင်ကဖောက်ပြေးတော့မလို့ကြံနေတယ်ဆိုတာမင်းလဲရိပ်မိနေမှာပါမင်းကိုငါဒီဒီချိန်ပဲမေးမယ်မင်းငါနဲ့လိုက်မလားငါမလိုက်ဘူးပါပီလွန်ငါမှာစွန့်နိုင်စွမ်းအားလဲမရှိတော့ဘူးခုဒီဆေးရုံမှာလုံနေတဲ့အလုပ်လေးကိုလဲငါပြောတယ်ထောင်ကျရဲ့ပြည့်တဲ့အထိငါဒီမှာပဲအေးအေးနေတော့မယ်ငါမလိုက်ပေမဲ့မင်းကိုငါကူညီနိုင်တာရှိရင်ဘာမှစို့ပြောပါထိုညတွင်ဆက်တနတ်ပြစ်တံများကြားရ၏ဂျူလော့ထွက်ပြေးသွားပြီဆိုသောသတင်းချက်ချင်းကြားရ၏လွတ်ပါစေဟုကျွန်တော်စိတ်တွင်း၌အကြိမ်ကြိမ်ဆုတောင်းနေမိ၏ဂျူလော့လွတ်သွားပါသည်ဂျူလော့နှင့်ကျွန်တော်မှရေဆက်မကုန်ပါနှစ်ပေါင်း15နှစ်ကြာသောအချိန်1948ခုနှစ်တွင်သူနှင့်ကျွန်တော်တစ်ကြိမ်ပြန်တွေ့ကြသည်၏ဟာဒီကျွန်းတွင်ဖြစ်၏ထိုချိန်ကကျွန်တော်ဗင်နီဇူလာတထေးကြီးတဦးထံ၌အလုပ်လုပ်နေချိန်ဖြစ်၏ဟာဒီကျွန်းသို့ကျွန်တော်ထွက်သွားပြီးကစားဝိုင်းကန်ထရိုက်ရရေးကိုကြိုးစား၏တညကလ၌ပြင်သစ်ဝိုင်းရက်များကျွန်တော်တို့ဆုတောက်နေကြစဉ်ကျွန်တော်တို့အနီးမှဟာဒီကျွန်းသူတဦးကကျမအတော်ယောက်ျားလဲပြင်သစ်ပဲတကြုံကထွက်ပြေးလွတ်မြောက်လာတာလို့ပြောတယ်ကျမအတော်နဲ့အတူနေတာ12နှစ်ရှိသွားပြီဒီလူကြီးကအသက်လဲကြီးလာပြီနေရှိသူ၍မူးနေတာပဲနာမည်ကဂျူလော့တဲ့ဝိုင်းအရက်ရှိန်ကြောင့်ရီဝေဝေဖြစ်ဆပြုတ်နေပြီဖြစ်သောကျွန်တော်အုံနောက်များမှာချက်ချင်းပြန်လဲကြည်လင်သွား၏ဟာဒီကျွန်းသူလူမဲမလေးအားကျွန်တော်ကိုဂျူလော့ထံသို့ချက်ချင်းခေါ်သွားခိုင်း၏ဂျူလော့နေသောအိမ်ကလေးမှာပင်လယ်ကမ်းခြေအနီးတွင်စောက်ထားသောအိမ်ငယ်ကလေးဖြစ်၏အိမ်ထဲတွင်ဂျူလော့မရှိပါဂျူလော့ဇနီးလူမဲမကြီးသာရှိ၏ကျွန်တော်ဂျူလော့ကိုတွေ့ကျင်လို့ပါ ဩကြွားပါရှင်ကြွားပါကပလီမကြီးကကျွန်တော်ကိုဖော်ရွေစွာနေရာထိုင်ခင်းပေးပြီးဂျူလော့ကိုအော်ခေါ်လိုက်၏မကြာမီခါကုန်းကုန်းနှင့်လူအိုတူဝင်လာ၏ဖနက်စီးမထားပါအင်းကြီးလည်းဝတ်မထားပါငါကိုဘယ်သူလဲတွေ့ကျင်တယ်ဆိုတာအကန်းတွင်ထိုင်နေသောကျွန်တော်ကိုသူစိုက်ကြည့်လိုက်၏သူ့မျက်နှာမှာချက်ချင်းပြောင်းသွား၏ပဘီလွန်ပဘီမဖြစ်နိုင်ပါဘူးဒါပဘီလွန်သူကျွန်တော်မျက်နှာကိုကတ်ကြည့်ပြီးကျွန်တော်တကိုယ်လုံးကိုလှမ်းဖက်လိုက်၏ကျွန်တော်တို့မြည်မြဝမ်းမြောက်ဝမ်းသာဖြစ်ခဲ့ကြသည်ကိုပြန်လဲဖော်ပြနိုင်စွမ်းပင်မရှိတော့ပါတညလုံးမရမနာစကားပြော၏ဟာဒီအရက်တစ်လုံးပြီးတစ်လုံးဖောက်တော့၏ဂျူလော့ဒီပြင်သစ်
ဂီယာနာတကြွမှလွတ်မြောက်ပြီးနောက်ကိုလံဘီယာပနားမာကော့စတာရီကာနိုင်ငံများကိုဖျက်ပြီးနောက်ဆုံးဟာတီကျွန်းသို့ရောက်လာခဲ့ခြင်းဖြစ်၏။အန်ဇီယာလွတ်မြောက်လာခဲ့မှုပင်ဖြစ်ပါသည်။ဂျူလော့လွတ်မြောက်သွားပြီးနောက်ထောင်ဆေးရုံ၏စည်းကမ်းများမှပို၍တင်းကျပ်သွား၏။တကားမကြီးတွင်ရိုက်ဖယ်တနက်ကန်၍စောင့်နေသောထောင်ဝါဒါများမှယခင်ကကဲ့သို့ငိုက်မြီးနေခြင်းမျိုးမရှိတော့အမဲဖြက်လက်နိုးကြနေ၏။ကင်းအဖွဲများမှလည်းတနာဤကိုနှစ်ချိန်ကရောက်လာတတ်၏။ထောင်ရှားဝင်းမှလည်းအကျဉ်းသားများအပေါ်လုံးဝမျက်နှာသာမပေးပါ။ကာတယ်မှလည်းကျွန်တော်တို့လူနာဆောင်တဲ့တစ်နှစ်နှစ်ချိန်သာဝင်ခွင့်ရတော့၏။ကာရိုနာအပြင်ဒီဂါနှင့်အထူးရင်းနှီးသူတဦးမှာဖာနန်ဒတ်ဖြစ်၏ဖာနန်ဒတ်မှာစပိန်နာမည်ယူထားတော်လဲစပိန်အမျိုးသားမဟုတ်အာဂျင်တီးနားနိုင်ငံသားတဦးဖြစ်၏တနည်းဖာနန်ဒတ်ကဒီဂါကိုပင်လယ်အတွင်းမှအထူးအကျဉ်းသားများကိုထားသောတကြွများအကြောင်းကိုပြောပြနေ၏တကြွများတွင်နေရသည်မှာယခုထောင်မကြီးတွင်နေရသည်ထက်ကျမ်းမာရေးနှင့်ပိုညင်ညွတ်သည်ဟုဆို၏။ရာသီဥတုအပူတံမှာလည်းလွန်ကဲခြင်းမရှိမျှသည်ဟုဆို၏။ဝိုင်းယောဂါမှာလည်းအလွန်အဖြစ်နေ၏။ယခုကျွန်တော်တို့နေသောထောင်မကြီးတွင်မူဝိုင်းယောဂါအလွန်အဖြစ်များ၏။ယခုစေယုံတွင်အကျဉ်းသားလူနာ80ခန့်ရှိသည့်အနေနေစဉ်လူနှစ်ယောက်ခန့်ဝမ်းယောဂါနှင့်သေ၏အန်စရာကောင်းသည်မှာလူအသေးပြောက်မှာမနက်ပိုင်းတွင်ဘဲခါမှမဖြစ်ညနေဘက်ရေကြချိန်တွင်မှဖြစ်၏အန်စရာလောကသဘာဝတရား၏စံကျယ်မှုတရက်ပင်တညတွင်ဒီဂါနှင့်ကျွန်တော်စကားများ၏ဒီဂါကိုကျွန်တော်ကထောင်ဆေးယုံမှအတူထွက်ပြေးနိုင်သောအစီအစဉ်တရက်ကိုတင်ပြ၏ကျွန်တော်အစီအစဉ်မှာညဘက်တကားတော့ကင်ကြသောအာရတ်သည်အကျဉ်းသားလူနာဆောင်တဲ့သို့မကြာခဏဝင်လာတတ်၏ဤအာရတ်ကိုမေ့လဲအောင်ရိုက်ပြီးသူ့အဝတ်လဲဝတ်နောက်ဒကမကြီးအနီးမှတနတ်ကင်ဝါရာ၃ယောက်ထံခတ်တီတီလျှောက်သွား၍တနတ်ဝင်လူ၃ယောက်လုံးကိုဖမ်းအခန်းကြီးတစ်ခုတည်းတော့ခတ်ချုပ်ထားလိုက်ပြီးမာရိုနီမြင့်နဲ့ကပ်နေသောထောင်ဆေးယုံအုပ်နိုင်ရန်ပေါ်တက်ပြီးမြစ်ထဲခုံချပြေးကြရန်ပင်ဖြစ်၏ထောင်ပြင်ရောက်ပြီဆိုလျင်ကျွန်တော်တို့တွင်ငွေပါသည်အထူးစိုးရင်စရာမရှိဤငွေဖြင့်လေတစည်းဝယ်၍ပြေးလျင်ဘာကြောင့်မလွတ်မြောက်ဘဲရှိရမည်နည်းဒီကကကျွန်တော်အကြံကိုလုံးဝသဘောမတူပါကိုသေးတွင်ကိုတူးသောအကျံဟုပြောသဖြင့်ဒီကနှင့်ကျွန်တော်အကြီးအကျယ်စကားများ၏ထောင်ဆေးယုံတက်နေသည်မှာ၃ဘတ်နှင့်၂ရက်တိတိရှိလေပြီနေ့စွဲမှာ1933ခုနှစ်နိုဝင်ဘာလ21ရက်နေ့ဖြစ်၏ထိုနေ့တွင်ကလိုစီရောက်လာ၏ကလိုစီမှာကျွန်တော်စိတ်မာတင်ထောင်တွင်ရှိစဉ်ကအတူနေဘူးသူဖြစ်၏အားထားနိုင်သူစိတ်ချနိုင်သူဖြစ်၏သူမျက်လုံးနှစ်ဖက်လုံးမှာပြည်များနှင့်ဆိုနေပြီးထောင်ဝါဒါနှစ်ယောက်ကသူ့ကိုလူနာခံနဲ့တွဲပြီးလာပို့၏ထောင်ဝါဒါများပြန်ထွက်သွားသည်နှင့်ကလိုစီဂရင်းရှိရာသို့ကျွန်တော်ကူးလာ၏တကယ်တော့ကလိုစီမျက်စိမှာဘာမှမဖြစ်ပါဆေးရုံတက်ချင်၍ဆေးရုံတာဝန်ကျအကျဉ်းသားဆေးမှုအားငွေထိုးလိုက်သဖြင့်အကျဉ်းသားဆေးမှုကပြင်းနှင့်တူသောကျဲစုစီများကိုမျက်စိနှစ်ဖက်တွင်တိတ်တိတ်ခတ်ထားပေးခြင်းသာဖြစ်၏ထို့ကြောင့်သူမျက်စိကိုရင်နှွေးနှင့်သွားပြန်ဆေးလိုက်သည်နှင့်အကောင်းပဂရိပြန်ဖြစ်သွား၏ကျွန်တော်ကကလိုစီကိုကျွန်တော်စိတ်ကူးထားသောထောင်ဆေးယုံမှဖောက်ပြေးမည်အစီအစဉ်ကိုပြောပြ၏ကလိုစီကချက်ချင်းသဘောတူ၏ကလိုစီမှလည်းကျွန်တော်ကဲ့သို့ပင်ပြင်သစ်မှထွက်လာကလေးကထွက်ပြေးရန်အားခဲလာခဲ့သူဖြစ်၏သူတွင်လဲအဆောင်ငွေဖရန့်3000ပါ၏